ျွန်တော်ရဲ့သွားမယ်များမယ်စီစဉ်ရနေပြီးတော့ပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ကကျွန်တော်ရဲ့ catch and go ကနေပြီးတော့အသစ်ထပ်မံထွက်ထားတဲ့ကျွန်တော် product လေးတခုရှိပါတယ်အဲ့ဒါလေးကိုကျွန်တော်ဒီနေ့ပြပြပေးသွားမယ်အဲဒါကတော့ကျွန်တော်အသစ်ထွက်မယ်ပြီးကြိုးပါအာကျွန်တော်ဒါအကောင်လုံးကတကယ့်ကိုကျွန်တော်မြန်မာမှုဆက်ဆံလေးပြုလုပ်ထားပါတယ်ပတ်ကင်မှာတော့ထုံးစံတယ်ပဲကျွန်တော်ပတ်ကင်ကတော့ plastic မပေါအောင်လို့ရမ်းကိုအလေးထားပြီးတော့လုပ်ထားပါတယ်ဒါကျွန်တော် unboxing လုပ်ကြည့်မယ်ဆိုတော့ဒီမှာကျွန်တော်ကကြံကိုရဲ့ပညာနော်စတိကပါမယ်ဒီဘက်ဘေးပါကျွန်တော်ကကြံကိုရဲ့ QR code ပါမယ်ဒီကောင် scan ဖတ်လိုက်တာနဲ့ကျွန်တော် page ကိုတိုက်ရိုက်ရောက်သွားမှာဖြစ်ပါတယ်နော်လူကြီးမင်းကโอเคဒီနောက်မှာတော့ဒါကျိုးနဲ့ပတ်သက်တဲ့ specification လေးတွေကိုရေးထားမယ်ကျိုးဆိုင်လေးတွေကိုကျွန်တော်တို့ဘူးကွန်မှာလည်းပြထားပေးထားမယ်ကျိုးရဲ့ diameter ရေးထားမယ်နော်โอเคကျိုးကတော့ဒါကျွန်တော်တို့ 3.0 ဖြစ်ပါတယ်သူကတော့သူ့ရဲ့ diameter က 0.2 inch နဲ့ပေါင်30ပေးထားတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကစမ်းကြည့်မယ်အဲ့တော့စမ်းကြည့်ရဲ့ video ကပထမဆုံးကျွန်တော်ဗာမြားတဲ့ video လဲဆိုတော့ကျွန်တော်ရဲ့ဆရာသမားတယောက်ကိုကျွန်တော်ကျိုးဝေးပို့ပြီးတော့ကျွန်တော်စမ်းရတဲ့ဗီဒီယိုလေးဖြစ်ပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ထိုင်းငင်းရံပေါ့နော်တော်မန်များရတဲ့ဗီဒီယိုလေးဖြစ်ပါတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်ဒီကိုရင်းနဲ့အတူတူကြည့်လိုက်ရအောင် Okay let's go အဲဆိုတော့ဒါအခုဒီကျိုးကိုအသုံးပြုပြီးတော့ဗောနော်ဒီတော်မန်ကိုဖြတ်ပြသွားတယ်ထိမ့်ပြသွားတယ်အာဒါကတော့ကျွန်တော်ရဲ့သင်စရာမြင်စရာဖြစ်တယ်ဒုတိယဗောနော်โอเคဆိုတော့နောက်တစ်ခေါက်ဘာရမလဲမသိဘူးဗောနော်ဘာရမလဲမသိဘူးဆိုတော့ तू ဘယ် तू ပဲများရတာဖြစ်တယ်ဗောနော်အဲ့တော့ကျွန်တော်ဆက်ပြီးကြည့်လိုက်အောင်โอเค let's go ဒီဘက်လာMama boy.ลุกเลยอ่ะอืมไปแล้วဝင်တော့เลยပြောလို့မရ
ยาเตเรลีโอ้พ่อด้วยโอเคเปียอะคูดาน้อมซ้องตะกองก็เราจรกระจังกูอ่ะแอดมินเดียวဖြစ်တယ်ကိုအောင်ဖြူကျော်သူညားရတဲ့ငရက်တိုင်းပေါ့เนาะအာငရက်တိုင်းကိုသူ P2 နဲ့ spinning gain ကိုသုံးပြီးတော့သူထိန်းသွားတာအာကျွန်တော်တို့တော်တော်လေးကိုတော်ပါတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့က release လုပ်တယ်အာโอเคကျွန်တော်ဒီလိုပြပြပြများပြီးတော့ဘာကြောင့် release လုပ်လဲလို့ပြောရမယ်ဆိုရင်ကျွန်တော်ဒီမျိုးစိတ်တွေကကျွန်တော်ရဲ့နိုင်ငံရဲ့ပင်မမျိုးစေ့တွေဖြစ်ပါတယ်ကျူးကျော်မျိုးစေ့လည်းမဟုတ်ဘူးပြီးတော့နောက်တစ်ချက်တန်ဖိုးရှိတဲ့အရာကကဘာအကြီးဆုံးငရဲတိုင်းမျိုးစေ့ဖြစ်ပါတယ်ငရဲတိုင်းမျိုးစေ့တွေကကဘာနဲ့အနက်မှာတော်တော်များများမှာရှိပါတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာရှိတဲ့မျိုးစေ့ကဒိုင်းငရဲနဲ့မှာမှတကယ်ကိုကဘာအကြီးဆုံး Warrogot ဝင်တဲ့ site တွေဖြစ်ပါတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကကွန်ပျူတာနဲ့ဒီငါ့ကိုပြန်ပြီးတော့လွတ်ခဲ့ပါတယ်အဲ့တော့မိတဲ့ကျွန်တော်ကွန်ပျူတာကိုလည်းဒါဒီကနေပြီးတော့ဒါတကယ်ကိုကိုယူပါတယ်သူတို့လည်းတခါရဲจွတ်จွားတာဗောနော်โอเคဆိုတော့ဒါ P2 site number 2 P2 နဲ့ဒီငရဲကိုသူထိန်းသွားတာအဲ့တော့ဘယ်လောက်ကြီးလဲဆိုတော့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်โอเค let's go ညီမကျွန်တော်တိုင်းကြည့်ထားသေးလေးပဲเนาะသေးလေးပဲဟာကျိုးနေလေအာကျွန်တော်ကက်ချန်ကူကထွက်တယ်เนาะ 2.0 ကျိုးတက်လေးဗောကျွန်တော် spinning gainer ဆိုတော့ 2.0 2.0 နဲ့ပဲအဆင်ပြေတယ်ဗောနော်မပြတ်ဘူးလားပြတ်ပါဘူးဗျာကျွန်တော် save ပဲမှာတောင်းယူကြည့်哇哇 OK OK 好走走打啊走打 release load 沒喔เนาะ release 變落沒嘛งาตะคาเรยกกูမျိုးท่ายกตองมาอําลีอันนี้โอ gain gain น่ะป่าเลยลงมาซินนี่มา drop ขึ้นน่ะ OK มายกก็ดีมาชีดิเนาะยกผุ่มคราวนี้มีอยู่ท่าป้ายอ่ะป้ายโอ้เดี๋ยวเด้กูจับไปได้ดีเลยนะเด้อไม่เอาอุ้ยเราก็ไปโอ้อ่ะมันจะเช็คอาจารย์ไม่มีอ่ะไอ้เจ๋งเนี่ยแม้สุดาวเจ๋งก็กองเลยอ่าสอดโทรแล้วตัวอะไรซื้อซื้อดิตัวอะไรตัวนามอะไรซื้ออ่ะเออว่างาเผื่อมันยาวๆฮะยาวๆแล้วโอ้นะพ่อก็เฉยนะเฉยดิชาอีดาวน้องกองอีโอเปลี่ยนล่ะมั้ยเนาะเราญีโกนี่แหละดูမျိုးดันอ่ะเราอีชิมาช้าลายป่ะเนาะช้าลายจ้ะแล้วမျိုးนอกแท้กูแลม้าจินเลยส่วนดูမျိုးนี้เปลี่ยนหลุดไปอ่ะก้องมาเลยกูแลกูย่าๆตุงย่าๆป่ะเนาะสีแล้วมาขนาดนี้ใส่อยู่แล้วพอแล้วเปลี่ยนไล่หลุดไปแล้วดีกว่าดูอัตเป็ดชูลานายเอาเนาะโอเคชูเอามาตะกอไอ้ยอตุเล่นไล่ล่ะโอเคบายบายบายเฮ้ยเยส